Hello. Hello, ni kong jia la. Ah, Muslim be mong le. Muslim be mong le ru pyo la di ya. Tacho wa di ya man ne, tacho di ya ya yan yan ne mong le. No. အမားတို့မော်စလီကိုညိုတန်းကိုကျွန်တော်တို့ကပြောတာပေါ့ဗျာ။အဲဒီကတော့ဘယ်လိုပြောမလဲ။ကျွန်တော်တို့ကခိုင်ပြီးပါကောင်းတယ်လို့ဆွေးရောက်နေလောက်မှာကျွန်တော်တို့ဆူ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 ပဲဖြစ်ပြောတာပါနော်။အမားတို့မော်စလီကကျွန်တော်တို့ခိုင်ပြီးပါကောင်းတယ်လို့ကောင်းတယ်။အားရပါတယ်ဘယ်လိုပြောမလဲ။ဒီတသေးတသားလေးတွေလည်းလူများရှိပါတယ်နော်။အဲဒီကြောင့်မို့လို့ဒီအမားတို့မော်စလီအပေါ်ဘုံကိုကျွန်တော်တို့မပြောပါဘူး
don't know, thank you, Mipia Lilu Mia, normally. ကျွန်တော်တို့ပြောရသေးမှာလေအဲ့လိုမျိုးတင်းကျုံပြီးတော့ပြောရတော့မရှိပါဘူးဒါမှမဟုတ်ခါလေကြာတော့လေဒီလိုမျိုးပဲတက်ပြောတဲ့ကြောင့်တခါကျတော့ဒေါသဆိုပြီးတော့ပါရပါလေပိုင်ပါဝနနိုင်လေကျွန်တော်တို့ပြောင်းပြောင်းမကန့်စင်အောင်လိုက်ပြောတဲ့စကားကြောင့်အဲ့ဒီလေပုံကတော့ဒီမောင်လေးအေးဟုတ်ပြီဟုတ်ပြီဟုတ်ပြီစကားကိုအေးဆေးပြောခြင်းနဲ့နော်မောင်လေးရမလားရရရအမကတခါမှလေအမတခါမှလိုင်းမှာမတက်
Yenamali, Belukoni, Lenalon, Tony, the way. A little chin is a guy, Mamia Pamla, Yamia Chimla. Now we call Pioda Zagaria, a Yamia Yamla. Now we are a Lahata by Yamia Tom Piro, Yabari. Hey, the Kama, the Kama go up, Mapio Kaka, Tom Baba, I see it. The Kama, Ama, Alumio Lima, Wimbido, Mapio Buddha, Soroli. I don't တောင်းနေတာတောင်းနေတာကြောက်လိုက်ကြောက်နေတယ်ဘာလို့ဘာကြောက်နေလဲမသိဘူးကြောက်တာတော့ရမ်းကြောက်တာပဲလူသမားလူတတ်သမားကိုကြောက်တာပဲအဲ့ဒါကိုပဲပြောခြင်းလူတတ်သမားတွေကများလို့မောင်လေးရေလူတတ်သမားတွေကများတယ်မတရားအနှံ့ကျင့်နေတာများတယ်မောင်လေးတို့ရေမြင်ကြတဲ့အတိုင်းပဲနော်မောင်လေးတို့မြင်တဲ့အတိုင်းပဲအခုတိတိမောင်လေးတို့ကရိုဟင်ဂျာဆိုရင်မတင်ဘူးတဲ့မောင်လေးတို့ရဲ့လိုက်မှာ ဒါပေမဲ့မောင်လေးတို့ကဘယ်ဂရုပ်တွေမှာတက်နေလဲဆိုတော့အမလာပြီးတော့အကုန်လုံးလိုက်တွေမှာကြည့်တယ်မောင်လေးတို့ရှိတယ်ကောင်းတဲ့လူလည်းရှိတယ်မကောင်းတဲ့လူလည်းရှိတယ်တယောက်ကြောင့်အများသေးတာတရာလူတရာကြောင့်အများတသိန်းနဲ့သိနေတာနော်လူတစ်ထောင်ကြောင့်သိန်းကလေးကရာနဲ့သိနေတဲ့ပုံစံမျိုးဖြစ်နေတယ်ရဟိုးဆာမှာကိုယ့်ရဲ့နိုင်ငံမှာအချင်းချင်း အချင်းချင်းတိုက်ပြီးတော့အလာပြောလို့တော့မကောင်းဘူးပြောလို့တော့မရတော့ဘူးဘယ်လိုပြောလို့ပြောရမှာတော့မသိဘူးဘယ်လိုကယ်လို့ကယ်ရမှာမသိဘူးကိုယ်နိုင်ငံထဲမှာကိုယ်လူမျိုးအချင်းချင်းမွတ်စလင်ရတဲ့မွတ်စလင်ကိုတတ်တယ်ဗမာကလည်းဗမာကိုတတ်တယ်ဟိုဘာလဲရခိုင်ရတဲ့ရခိုင်ကိုတတ်တယ်ဘာတွေလဲမသိဘူးနော်နော်လေဟုတ်လားမဟုတ်လားဘာတွေလဲမသိဘူးအဲဒါတစ်ခုကျွန်တော်တစ်ခုပြောအောင်ပါဘောနော်ပြ
ဟုတ်တယ်လေချုပ်တယ်မိုင်ဒီနိုင်ငံရေးဆိုတာကတကယ်တော်တော်လေးချုပ်ချုပ်ပြန်တော့နိုင်ငံရေးဆိုတာပြောလို့မကောင်းဘူးငါလည်းပြောမယ်အမတို့ကနိုင်အမတို့ကနိုင်ငံရေးမလုပ်ဘူးမောင်လေးအမတို့ကနိုင်ငံရေးမလုပ်ဘူးအခုမမေးလိုက်တာကကျွန်တော်တို့ပြောမယ်အခုအမမေးလိုက်တာကနိုင်ငံရေးဖြစ်သွားပြီမဟုတ်ဘူးမဟုတ်ဘူးမဟုတ်ဘူးဒါကနိုင်ငံရေးမဟုတ်ဒါအမှန်တရားကိုပြောနေတာဖြစ်နေတဲ့ဖ
ဟမ်ဖြစ်တယ်ဆိုတာကတည်ယူခွင့်နဲ့ပေါ့နေကြတာဟုတ်ပါတယ်ဟုတ်ပါတယ်ဒါပေမဲ့လည်းပြနေကြတာဟမ်ရခိုင်ကโอเคမောင်လေးရဇကားကိုအမပြန်ထောက်ပြောမယ်เนาะမောင်လေးရခိုင်ကဟိုးဘာလဲဟိုနေဟိုဘာလဲနေပေါင်း2000နဲ့ရခိုင်ပြနေဆိုတာရှိခဲ့လားမောင်လေးမောင်လေးအသက်ဘယ်လောက်ရှိပြီလဲ ยะคายเปลี่ยนเนี่ยတော့မရှိဘူးမောင်လေးအသက်ဘယ်လောက်ရှိပြီလဲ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 မောင်လေးအ
ဟုတ်ပါဘူးမကပါတွေကိုလိုက်ပြီးတော့ထောက်ပြကြရမလို့အမိုင်ရဲ့ဟိုအဝေးကိုတော့ဆောင်းမရှိတဲ့ဟာရှိဆိုအဲ့ဒါတွေကမကောင်းဟမ်အဲ့ဒါတွေကအဲ့ဒါတွေမပြောစင်တော့เนาะအဲ့အဲ့ဒါအမောက်ကျွန်တော်အဲ့ဒါတစ်ခုပဲမေးစင်တာအဲ့ဒီပြည်ကအခုလက်ရှိမှာဘာပြည်နေလဲရခိုင်ပြည်လားပဲခြေလားကလာပြည်လားအဲ့လိုအေးအမအပြန်ပြောမယ်အမအပြန်ပြောမယ်အမအပြန်ပြောမယ်အဲ့ဒီနာမည်ကဘာနာမည်လဲ မောင်လေးပြန်ပြောမောင်လေးပါပြန်ပြောပြင်းနေနာမည်ကပထမတော့ကဘာနာမည်လဲမဟုတ်ဘူးမြန်မာမြေပုံမှာမြန်မာမြေပုံမှာပထမဘာနာမည်လဲလက္ခဏာလေးပြောလို့တော့မပြောချင်းမပြောမပြောပါဘူးဘာနိုင်အေးပထမအာကန်ပထမအရာရှိတာအာကန်ဟုတ်တယ်နော်မောင်လေးဟုတ်တယ်နော်ပြောပြောပြော ပြောတယောက်ချင်းပြောရတယ်စုပြီးတော့ဝိုင်းပြီးပြောမှဆင်းရှင်းမှာမဟုတ်ဘူးအမပြောချင်တာအာရကန်ပြင်နေပြောချင်တာလားမဟုတ်ဘူးအဲ့ဒါပြင်နေကနာမည်ကဘာလဲလို့မောင်လေးကိုပြောတာမောင်လေးမသိရင်အမပြောမလို့မောင်လေးမသိရင်အမပြောမယ်အမမသိရင်မောင်လေးပြောပြောပြောကြည့်လေဒီနေ့ပေါ်တာတော့ပြောကြည့်ကနာပြောကြည့်အေးအဲ့ဒီနေနမိတ်ရဲ့နာမည်ကအာရကန်အဲ့ဒီနာမည်ဟိုနေ့ကမြေပုံမှာရှိတာကအာရကန်ဟုတ်တယ်နော် ကျွန်တော်မင်းကျွန်တော်ထောက်ခင်နေအဲ့ဒါဆိုရင်ယူကျူးမာနေပြီးတော့ဘုံရဲမှာနေပြီးတော့အာရကန်ဆိုပြီးတော့ရိုက်ချလာရခိုင်ဆိုပြီးတော့အဖြစ်ထွက်လာပါလေအေးမောင်လေးအဲ့ဒီထဲမှာပဲပြန်ပြီးတော့ဝင်လိုက်အဲ့ဒီထဲမှာပဲအဲ့ဂူဂယ်ထဲမှာအဲ့ဒီဟိုဥစားထဲမှာဗာလဲဟိုနေထဲမှာဂူဂယ်ထဲမှာဝင်ပြီးတော့ကျွန်တော်ပြောပြမယ်အေးဟုတ်ပြီပြောဘင်္ဂလားဘင်္ဂလီလူမျိုးတွေက
Mao, Arkane, and Maine Pionida. Pio. A man in the Sao, Chibida, Mahoga, Hoga, Yuda Sao, the Lime Oil, the Joker, and the guy in the North of the country. Mau, Mau, Mau. Mabu, Mabu, Amaga, Lime was a garry, Pionida, Mahobu. Dina mega, Akuma, Yakan Pine, Low Lida, a Genoa Arkan Pine, Daga Arkan. How did it? How la mobula, how la mobula, Molero, Piotina, Arabe, how la mobula? Eh, how we? I Arakan, Kira Batwell, and the Muslim Lutra, Isla Bala Motola, Damo, Malu. Arkani Muslim Rohingya lo betha da da Rohingya ya ne ne meida. Rohingya so da nga chi de da ime chano lo ye khai pi ma si u yo. Benekune mobu mino, Mamede Dora, Mamede Dora, Pere, Amede, Samamede, Udo, Boba, Bede, Shema Sigera. Do, Doga, Do Rohingya, Bayani Twala, Tila, Do Rohingya, Mionaria, Mino, Bala, Yakaima, Bayan, Nana Sidalo, Bayan Sidalo, Bama Male, Bayan Sidalo, Rohingya Male, Bayan Sigera, Mali, Arau, Tishalin and Souza. Tishalin and Souza. Daga, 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 Berunia, Piandoale, Sora, Ama, Pian, Timpiame, Berunia, Piandoale, Sora, daga, the Unu Kim Malagi, da Bale, British, the Winnet Chema, British, the Winbiro, the Myanmar Nanganet, Taiwan, the Chema, British, the Nechare Chema, Ari Chema, Rohingya, Syria, no, Rohingya, Piogare, British Nanganga. British dia pure, Rohingya dia pure, Rohingya dia ba pure. Chine dia, kajin dia, kajin dia. Kolong kue pita dia, ni ane ni mesti. Menu kue yumala, Rohingya dia amatan tu boh ciri, tu boh ada ciri. Rohingya dia amatan, aja ni lure, Rohingya dia ba pure. Cenoro, ni ko mau nama, ini lupa ni jam eh. Ba ama kue tau beri dia melur melur bahu cenoro, cenoro di mana? Esai ni biasa tu, biro arkan ya, arkan mah. Ari ha Buddhist di Mogh yakhan le si de arkama Rohingya le si de ဟုတ်ကျွန်တော်တို့ခုမေးတယ်ဟိုအမှန်ဟိုဘက်ကရောနေကြာကဟိုဟာချက်ပြမရှိမလို့ထင်တယ်ဟောကျွန်တော်ကအမောင်းလေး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 တော့အခုရခိုင်ပြောင်းတာဘယ်လောက်ကြာပြီလဲနာမေကဟာလို့အဖို့တယ်
Dole Machabu, Dole Amaru, Machabu, the Pure Molibio. How dare? ဟုတ်ပြီမောင်လေးတို့တွေကဒိုးတွေကဒိုးတွေကမောင်လေးမောင်လေးဒိုးတွေကဒိုးတွေကအဲပြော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 ပ
ထောက်ထားတွေကအကုန်လုံးလွန်ရာတွေလက်ထဲမှာရှိတယ်အထောက်ထားတွေကအများကြီးပဲဗမာအစိုးရဖျောက်ပလိုက်တာအများကြီးပဲမောင်လေးအခုတော့မှမောင်လေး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 အထောက်ထားပါရှိလဲဆိုတာကိုအမပြောပြမယ်ပြန်ပြီးတော့အထောက်ထားလိုချင်တယ်ဟာလားအထောက်ထားလိုချင်ရင်အမပြောပြမယ် အထောက်ထားအခုအချိန်မှာရဟန်ကြီးတွေကိုလောလောဆယ်နေနေတဲ့အချိန်မှာဘယ်လိုစိုက်နဲ့ပြီးတော့တနတ်တွေနဲ့ပြစ်ပြစ်ပြီးတော့သွားကျင်တဲ့နေရာကိုသွားလိုက်တည်ကျင်တဲ့နေရာကိုသွားလိုက်ပင်လယ်ပေါ်မှာသွားတည်လိုက်ဆိုပြီးတော့အဲ့လိုမျိုးလုတ်တဲ့အချိန်မှာသူတို့အထုတ်တွေနဲ့သူတို့ထွက်ပြေးနေတာတော့မှမလုပ်လဲစာရွက်စာတန်းကအစငွေတွေရွှေတွေငွေတွေပတ်စံတွေအကုန်လုံးကိုလူယူတယ်အဲ့တော့သူတို့မှထောက်ထားပ
Malay ဒီလိုပြောလိုက်ရတယ်လေပြောဟုတ်ဘူးမလေးကဘုန်းကမလေးစကားပြောရတယ်ပြောတာနိုင်ငံမှာမနေရပါဟုတ်တယ်အဲဆိုရင်မလေးစီကံကိုမလိုက်နာမှာဟာလိုက်နာတယ်လေဘာဖြစ်လို့လဲမလေးစီကံကိုလိုက်နာလို့ဟိုဘက်ကတော့လူနေတယ်တို့ချွေးမာတယ်တို့တမတ်တယ်တို့ချွေးမာတယ်တို့မြီးတယ်အကုန်လုံးမလေးတွေပဲဘာပြောမလဲပြောကျွန်တော်ခဏမှပြောမယ်အဲစကားစိတ်မရှိဘူးပြောပြောပြောဟိုအမအမကမလေးရှားနိုင်ငံမှာမလေးစီကလိုက်နာတယ်မဟုတ်လားအဲလိုက်နာတယ်ပြောအဲကျွန်တော်တို့ရခိုင်ပြည်မှာရတယ်ရခိုင်စီကတော့မရရင်ဒါတချို့တွေဖောက်ပြန်လို့ဗောရခိုင်စီကကိုတချို့တွေဖောက်ပြန်တော့တမျိုးလုံးတစ်စီလုံးကတ်တာဗောမပြောချင်လို့ကြည့်နေတာဟဲ့ပြောအားကဲဆိုတဲ့အတိတ်ပြေကိုနေပြီးတော့ကိုကင်းမှနေပြီးတော့ပေါ်ပြီးတော့ရိုက်ချကျင်းလာစာပြီးပြီဆိုပြီးတော့ထွက်လာမှလားရခိုင်စာပြီးပါပြီထွက်လာမှလားဆိုတဲ့အဖြေကိုခမရတော့ကြည့်တာရခိုင်ပြည်နယ်ဆိုပြီးတော့တက်လိုက်တာတော်တော်ကြာပြီလေရခိုင်ပြည်နယ်ဆိုပြီးတက်လိုက်တာတော်တော်ကြာပြီလေမောင်လေးဘူကဲမှပြောင်းသွားပြီလေခမရပြောချင်တာအင်္ဂလိပ်စာမားနေတယ်လို့ပြောချင်တာလားအင်္ဂလိပ်စာမားတာမဟုတ်အင်္ဂလိပ်စာမှန်တာမောင်လေးအင်္ဂလိပ်စာတွေကမှန်တာအင်းကျွန်တော်ပြောပြရရင်ခါလဲမင်းလည်းဆိုရင်အင်္ဂလိပ်စာကိုယ်ကလေးမှသွားပြီးရိုက်ချကြည့်လိုက်အားရတယ်ဆိုပြီးတော့ဘယ်လိုအဖြေချွတ်လာမလဲဆိုပြီးတော့ခင်ဗျားသွားပြီးတော့ပြီးတော့ကြည့်လိုက်ရင်ပြည်ရမလို့ဘူးဒိုးမွတ်စလင်တွေကမောင်လေးမောင်လေးအဲ့ဒါတွေရှိလို့ဗောဒီကနေ့တကပါလုံးဝသိနေတာဒီရိုဟင်ဂျာဒီရိုဟင်ဂျာအမှန်ပဲဆိုပြီးတော့ပြောနေတာနေ့ကပြောပြရမယ်နေ့ကပြောပြရမယ်အနေနဲ့ငါနဲ့မပြောနိုင်မင်းမေလောက်ရှိတယ်မဟုတ်မင်းမေလောက်ရှိတယ်မောင်လေးအမရင်ရင်ကျေးကျေးပြောနေတာအမရင်ရင်ကျေးကျေးပြောနေမောင်အေးအမကလည်း56နှစ်ငါတို့ကလည်းဆွဲထားတယ်ဟမ်ဆွဲထားတယ်ငါတို့ကဒါဆိုလို့စင်မတိုက်ဘူးဒီနေ့မှချိန်တယ်အကုန်လုံးနေ့ကိုနေတိုက်တာတယောက်မှမဟုတ်ဘူးလေအမကရင်ရင်ကျေးကျေးပြောနေတာအမနဲ့မောင်လေးနဲ့ပြောနေတာအမကလည်းရင်ရင်ကျေးကျေးပြောအေးခင်ဗျာနေပြီးတော့ဟိုကကိုကြီးနဲ့မှသွားပြီးရိုက်ချိုက်ကြည့်လိုက်ပြီးတော့မှပြင်လာပြောဒီကျေးဒါဆိုရင် okay အဲ့ဒါဆိုလို့စင် Google မှာမောင်လေးတို့ကဒါဆိုရင်အမပြန်မေးမယ်နော် Google တွေ Google တဲ့မှာအမတို့ကမောင်လေးတို့မောင်လေးတို့က Google မှာရှာလိုက်တယ်သားအာကန်ကဟုတ်ပြီမင်းတို့ရခိုင်ပြည်နယ်ဆိုပြီးတော့မြင်တယ်သားဒါဆိုရင်အဲ့လိုမျိုးဒါဆိုလို့စင်ရခိုင်အဲ့ဒီအာကန်ပြည်နယ်တစ်ခုလုံးကိုရှိတဲ့မြလူတွေအကုန်လုံးသတ်ပိုင်ခွင့်ရှိတယ်ဗောကဘာအဲ့လိုမျိုးခွင့်ပြုတယ်ဗောဟဲ့လားမောင်လေးကျွန်တော်ပြောပြမယ်အဲ့ဒါဆိုရင်စကားဖြစ်ပြလိုက်မယ်ခင်ဗျားနေပြီးတော့သက်တည့်ထောင်းတာသမိုင်းထောင်းတာနဲ့လာပြီးတာအချင်းပြကျွန်တော်
အမအစ်စ်တွေတော့ရက်စပယ်စာတွေကျွန်တော်အမမှာနိုင်ငံရှင်းရအမတို့လူမျိုးကဘယ်ရောက်သွားတာလဲအမတို့နိုင်ငံရှင်းရလူမျိုးရှိရမှာအမရဲ့မောင်လေးမောင်လေးမောင်လေးအခုနေမောင်လေးကိုပြောပြမယ်โอเคမောင်လေးအခုကိုကိုမောင်လာမင်းအမင်းကိုပြောပြမယ်အမโอเคအမတို့ကနိုင်ငံရှင်းကိုနိုင်ငံကိုသွားမယ်လို့ပြောတယ်ဟုတ်လားအခုအဲ့ဒီကိုမကိုနိုင်ငံမှာရှိတဲ့နိုင်ငံမှာရှိတဲ့မြတ် ဟာလာဒါတွေဒုတ်တွေဟာလာရှိသမျှလက်နဲ့တွေအကုန်ယူလိုက်တယ်စားစရာတောက်စရာအကုန်ယူလိုက်တယ်မင်းတို့ကဒီနိုင်ငံမဟုတ်ဘူးမင်းတို့ထွက်သွားဆိုပြီးတော့ဒီလိုမျိုးပုံစံနဲ့အရင်တော့ကတော့မြောက်နိုင်ငံကတတ်တယ်ဆိုပြီးထင်ခဲ့တာမြောက်နိုင်ကိုတော့အကြီးကြီးကျယ်ကျယ်ဟိုင်ကမန်သမျှအကုန်လုံးကစိတ်နာတယ်ပြောတယ်လူတကိုင်းတယ်လူတကလည်းပြောတယ်အICCရအစနေပြီးတော့ဂမ်ဘီယာအစနေပြီးတော့ဟိုပါအမှု
သူတို့ခိုင်းစီလုပ်ဖို့တွင်နေပြီးတော့အခိုင်းစီလုပ်ဖို့တွင်နေပြီးတော့ဆွဲထားခဲ့တဲ့ဟာကိုစည်ရဲအကျွတ်ကြုံရမောင်လေးအဲ့ဒါမောင်လေးအဲ့ဒါကအဲ့ဒါကအခုဒီတနည်းနည်းနဲ့ပဲရှိသေးတယ်ဒီကိစ္စပေါ်လာတာမောင်လေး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 ဒါဆိုရင်ဒါဆိုလို့ဆိုရင်ဒါဆိုရင်မောင်လေးပြောတဲ့စကားပုံစံဆိုရင်မောင်လေးဒါဆိုလို့ဆိုရင်မောင်လေးတို့ပြောကျင်တဲ့ပုံစံကအဲ့နိုင်ငံရှိတယ်လေနိုင်ငံကနေပြီးတော့ဒီလိုမျိုးအခုမတရားသဖြင့်ရိုက်ပြီးတော့မောင်းချမယ်ဆိုရင်မောင်အဲ့ဒါလူငယ်နိုင်ငံပဲလေမင်းတို့အဲ့ဒါမတရားလူနေတာလေမင်းတို့ဓမြပြန်တိုက်နေလေပေါ်တင်ဓမြတိုက်နေလေမောင်လေအဲ့ဒါလူငယ်နိုင်ငံလေအဲ့ဒါကိုမတရားနိုင်ငံမတရားနိုင်ငံကြည့်ပြီးတော့ထုတ်နေလေအဲမွတ်စလင်စာတော်ရှိတယ်လေလူငယ်စာသားတော်ရှိတယ်လေလူငယ်အဲ့ဒါလူငယ်တွေရဲ့နေနေမိတ်ဆိုရင်အဲ့ဟောလင်းရှိပြီငါပြောမယ်နော်အဲပြောလူငယ်နိုင်ငံဆိုရင်ငါပြောတာချင်းချင်းလေမင်းတို့နိုင်ငံအတွက်ကောင်းလို့ဘာတစ်ခုလုပ်ပေးလို့လဲဘာတစ်ခုလုပ်ပေးဖို့ပေးလဲအစိုးရမဟုတ်ဘူးအစိုးရကအစိုးရရောမင်းတို့ရခိုင်ပြည်နယ်ကရခိုင်နေရောမင်းတို့ရခိုင်ပြည်နယ်နာမည်ထားဘာလုပ်ဖို့ပေးတယ်လဲသူတို့အရှင်းနောက်သွားဖို့ပေးလားသူတို့စကားတင်ဖို့ပေးလားသူတို့စာတင်ဖို့ပေးလားသူတို့ဘာလုပ်ဖို့ပေးလဲဘာခွင့်ရတစ်ခုပေးလဲသူတို့ဘာတစ်ခုလုပ်ဖို့ပေးလဲမောင်လေးမောင်လေးအခုအမပြောမင်းတို့ကတဖက်တဆန်တာမောင်လေးမင်းတို့ကတဖက်တဆန်တာတို့အခုပြောပြမယ်တယောက်ချင်းကြောင့်လိုက်ကလူကလာပြီးတော့ဒီမှာလာပြီးတော့အပေါက်စေပြောင်းပြီးတော့လာမှာပဲ ਨੇ အပြောက်ကိုကျွန်တော်ကောင်းကောင်းကြည့်ရဲ့ဘဒုဟုတ်ကဲ့ဆက်ကြတာဆိုတော့ကျွန်တော်လူတွေကနေပြီးတော့ကျွန်တော်က respect ထားတယ်ကျွန်တော်လူတွေကနေပြီးတော့ကျွန်တော်ပြောလိုက်ဦးမယ်ဆိုတော့ကျွန်တော်တန်ပိတ်ပြောထားတာသူကဘယ်လိုလဲမွတ်စလင်နာမည်ခင်ပြီးမှတခါတည်းရိုဟင်ဂျာနာမည်ကိုယူပြီးမှလာတာအဲမွတ်စလင်နဲ့ရိုဟင်ဂျာနဲ့အတူတူပဲမောင်လေးမွတ်စလင်ကမွတ်စလင်ဒီမှာကြည့်မွတ်စလင်ကအများကြီးရှိတယ်နော်မောင်လေးမွတ်စလင်ကအများကြီးရှိတယ်မွတ်စလင်ကကာဗျာမွတ်စလင်ရှိတယ်မောင်လေးကိုမွတ်စလင်ကကာဗျာမွတ်စလင်ရှိတယ်နော်ကာကာမွတ်စလင်ရှိတယ်အမျိုးမျိုးမွတ်စလင်ရှိတယ်ဒါကိုပြောလို့မရဘူးအဲအတိတ်ပဲရှိတဲ့စကားကိုပြောနေတာပေါ့ပေါ့ရှာရှာစကားမဟုတ်ဘူးဒါမင်းတို့ကနားမထောင်တက်လို့မင်းတို့အတွက်ပေါ့ပေါ့ရှာရှာဖြစ်နေတာနော်ဒါအခုဟာကအခုဟာပေါ်လွင်နေပြီမင်းတို့ကအခုဟာပေါ်လွင်နေပထမစစ်တက်ကတက်တာအခုစစ်တက်ကတက်နေတာမဟုတ်ဘူးမင်းတို့ကတက်နေတာမင်းတို့ကမင်းတို့ကတက်နေတာဘဟန်ကြတယ်မင်းတို့ကလူပတ်သမားတွေဇနက်ဆိုင်သမားတွေနော်မင်းတို့ကဝါဂျမဂျနဆိုင်ဓမ္မတွေမင်းတို့ကလူတ္တဓမ္မလူဓမ္မဓမြတခိုးဓမြမင်းတို့လုံနေတာငါတို့ရိုဟင်ဂျာတွေကဘာမှမင်းတို့ရှေ့မလူဘူးမင်းတို့ကငါတို့ရိုဟင်ဂျာတွေကိုငှားငှားပြီးတော့လုံနေတာငါတို့ရိုဟင်ဂျာတွေနော်ငါတို့ရိုဟင်ဂျာတွေကိုငှားငှားပြီးတော့လုံနေတာငါတို့ရိုဟင်ဂျာတွေအတုံးချနေတာမင်းတို့တွေကအဲ့မဟုတ်ဘူးလားဟုတ်တယ်လေရိုဟင်ဂျာရိုဟင်ဂျာလို့မခေါ်လို့ဟဲ့တနည်းပေါ်ကိုပေါ်မယ်ရိုဟင်ဂျာလားဘာလားဆိုတော့တရက်ပေါ်ကိုပေါ်မယ်အဖြစ်ငါအေးငါတို့ကချပြနိုင်တယ်မောင်လေးမတို့ကချပြနိုင်တယ်မောင်ငါအမတို့မှမင်းတို့တမိုင်းရှိတယ်လို့အမတို့မှလည်းတမိုင်းရှိတယ်အမတို့တမိုင်းကိုမင်းတို့ကဖြောင်းနေတာအခုတော့မပြောတာကျွန်တော်ကမေးသွလို့လေခင်ဗျားတို့ကနိုင်ငံရှိရဲ့မောင်လေးပတ်စံလေးမင်းတို့ဓမြတိုက်တယ်လေပတ်စံလေးမင်းတို့ဓမြတိုက်တယ်လေပတ်စံလေးမင်းတို့ဓမြတိုက်တယ်ငါတို့သားသမီးတွေဓမြတမြတိုက်တယ်ဟမ်မောင်ချွေတောင်းလုံးဝင်တောင်းလုံးတွေမင်းတို့လူနေတာ
Mino Damia Taina. Mole. Mino Tayatime. Mino Tayatime. Mino Rohingyao. Mino Nesada. Mino Tayatime. Payata can't weigh Mohu. Payata can't weigh Mo. Nini. ตัวเหมียวมาก็ตัวไม่มาเลยก็ต้องก็ตะตะกันท่าล่ะทีนี้อ่ะยောက်ไปแล้วซาตะวะแล้วก็ละกันเลยอ่ะวะตัวเลยตัวเลยสุดๆกูรู้เหมียวก็รู้ถ้าเรามีนอลโยมมาได้หลูเลยสิโลมีนอลโยมมาได้หลูอ่ะตะป่อมไม่เป้โลดีโลผิดตาเลยไม่ใช่นะกูอ่ะไล่ชี้แจ้ได้อ่ะไม่รู้มีนอลโลมีนอลโยมมาได้หลูมีนอลโลดํามีนอลไม่เตียเอาหนีโลขันเนี่ยอ่ะ ငါတို့ရက်စပတ်ထားတယ်အေးငါတို့ရက်စပတ်ထားတယ်ငါတို့ရက်စပတ်ထားလို့ငါတို့ခံနေရတာအခုငါတို့ရက်စပတ်ထားလို့ငါတို့ခံနေရတာငါတို့ရက်စပတ်ထားလို့ငါတို့ခံနေရတာငါတို့ရဟန်ကလူမျိုးတွေငါတို့ရဟန်ကမွတ်စလင်တွေကိုမင်းတို့ဒီလိုနှိပ်စက်တယ်ဒီလိုတတ်တယ်နော်ဒီလိုတတ်တယ်နော်တက်လာငါတို့မရင်လက်ရှိကြတာပဲငါတို့ဘယ်ရင်လဲနေတော့မြစ်ပြုတ်တာပဲ ငါတို့ဘယ်ရင်လက်ရှိကြတာပဲငါတို့ဘယ်ရင်လဲနေတော့မြစ်ပြုတ်တာပဲငါတို့မှလည်းဘယ်ရင်ရှိတယ်အဲ့ဒီနိုင်ငံမှာကလမတ်ဘောပြောသေးတယ်ကလမတ်တွေကသူ့ရောက်ကြတော့မှအသွေးရှာဘူးသူတို့ကညအိမ်မဲနေရာမှာအသွေးရှာတာကလမတ်တွေမတည်ဘူးအဲ့ဒါမင်းတို့သိမှာပေါ့အဲ့ဒါမင်းတို့သိမှာပေါ့မင်းတို့ရှိသေးတယ်အဲ့ဒါမှာအောက်မှာရှိတယ်သူတို့ကဘယ်ပြောလိုက်မယ်တော့ရှင်ဟိုနိုင်ငံရှိတယ်
Pio, pio. I love this year, come out here as well. Akuna got the up, got the young male cardinal. She don't go down on my Kanama Pian and Kayu. Baile. Kamaro, my Belijon, the Jonah, she home. Do it and up, Pulu Yano, the Belijon, the Jonah. Oh, she home, Belida, Miro Pio Blabile. Akuna Roma, double is here, eh? Miro, Mobu, Miro, a Pio Blabile. And a paint and Gregoranero, Gusano Miro. Deep Belijon and Miro, a Piablabi. Miro Boga Bada, a Piablabi. Mino Boga Bada, a Piablabi. ชาบีจ้ะจนเอาเยอะล่ะมะล่ะชาบีล่ะโยมเนี่ยย้ายไปแล้วชาบีล่ะกูเก้มาเนี่ยพี่ชาบีว่าพี่ชาบีว่าดูตะเตตะกะนี่อกုံရှိတယ်တို့လိန်စရာအကြောင်းမရှိဘူးเนาะတို့လိန်စရာအကြောင်းမရှိဘူးတို့လိန်စရာအကြောင်းမရှိတော့မလို့လိန်စရာဘာမှအကြောင်းမရှိတာအဲ့ပြောชาบีလေးမလို့ပြောလေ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 ပြော
နေတာဟုတ်ဘူးမဟုတ်ဘူးကိုလက္ခဏာလည်းကျွန်တော်ပြောလိုက်အောင်နော်အမအမရိုဟင်ဂျာပဲလက်ခံနော်ကျွန်တော်တစ်ခါတည်းရှင်းအောင်ပြောလိုက်မယ်နော်ပြောပြောပြောကျွန်တော်ရခိုင်ပြည်မှာနေကျွန်တော်မော်ဆလင်ကလည်းများအစ္စလာမ်ကလည်းကတော့အဲ့နှစ်ခွဲနေလို့ရတယ်ရိုဟင်ဂျာနဲ့တော့နေချင်တယ်လူခွင့်ရေးကိုတောင်းနေပါတယ်ဆိုတော့ရှင်ဥအောင်ဂျုံမိုးနဲ့ဟိုကတန်တရာတန်တရာနိုင်ငံမှာနေတဲ့ပြည်မရှိတဲ့ကောင်တွေကိုတောင်းနေလိုက်မှာဥအောင်ဂျုံမိုးနဲ့ဟိုကဦးနေဆင်းလက်ဆိုတဲ့လူတွေကနော်အမတို့အဲ့မှာသမိုင်းတော့ချလာသူအဲ့ဒါမင်းပို့ခြင်းနဲ့လူပို့ငါတို့ကတော့အဲ့ဒီလူတွေနဲ့မဆက်သွယ်ဘူးငါတို့ကရင်ရင်ကျဲကျဲပဲပြောပြနေတာဒါကငါတို့တွေကဟိုလူပဲလို့ဒီလူပဲဆိုမဟုတ်ဘူးငါတို့နိုင်ငံကိုငါတို့ရရပါလဲဟိုနေလူမျိုးတွေကိုမတရားအနိုင်ကျင့်တတ်နေတာကိုပြောနေတာနော်မတရားအနိုင်ကျင့်တတ်နေတာကိုပြောနေနော်အမတရားတတ်ယူလားတဲ့တတ်ယူလားနော်အမရေမဟုတ်ဘူးမတရားအမလူမျိုးကိုတက်တာဘယ်လူမျိုးတက်တာလဲရခိုင်တက်တာလားရခိုင်တက်နေတာအခုပထမကတော့စစ်တပ်နဲ့ပေါင်းပြီးတက်တယ်အခုမင်းတို့ရခိုင်ရတက်နေတာမဟုတ်လေမျက်စိထဲမှာမြင်ရတယ်အခုဆရာအခုပုံပါအခုပါတဲ့အဲ့ဒါဆိုရင်ကျွန်တော်ပုံထောင်ပြီးတော့ပြပါလားအေးတက်တယ်ဆိုပြီးတော့ပုံထောင်ပြီးတော့အာမင်းတို့အေးရလေအရန်စကားချိုးတာအရန်ချီချူဖို့ကောင်းတယ်မင်းတို့အေးရနော်အရန်စကားချိုးတယ်အရန်စကားပြောတတ်တယ်နော်အရန်စကားချိုးတယ်သူပြောပြီးသွားပြီသူ
two pyobi wabi. Mabu, two pyobi wabi. ไม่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 ไ
มันเตียด้านะข่มนี่แหละด้านะไบโกด้านะควักควักพี่แล้วเลยมิโนโจ้น่ะตกๆพี่แล้วด้านะควักควักพี่แล้วเลยมิโนอ้าอุสมะซ่าละตะเมเลยมิโนลุ้งนี่ล่ะเนี่ยมิโนลุ้งนี่ล่ะห่าเนี่ยอกอลงตะแตละเลยอะหมายะหมายอีหมองเลยด่าเปียโลรองก่มมาหมอบู เออเปียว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 เป
ရစ်မထားနေလေပြောနေတယ်လေပြောနေတယ်လေရစ်မထားတယ်လေပြောနေတယ်လေရစ်မထားတယ်လေပြောနေတယ်လေပြောနေတယ်လေအေးပြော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 အေးဟုတ်ပြီပြောအခုနာကျွန်တော်တို့ဖေကနေပြေတော့မေးတယ်အမကိုအေးဟုတ်ပြီ ลูกอยู่ตัวล่ะลงเปล่าดิหอบดิลูกอยู่ตัวล่ะอะนี่ตะแช่อะนี่ตะแช่พี่9แนมานี่ไปแล้วเปลี่ยนตะเดมา9แนตะไหนๆชื่อแค่เลยลูกเปล่าแค่พี่มาบ่มาตะไม้ท่องตามาแจ่ไหนกันตะแช่อะหมายไปลูกอยู่แค่ในสมุทรเปลี่ยนได้อะหมายไปลูกอยู่แค่อะแต่ไปท่องแต่ไปท่องอืมหอบดิหอบดิหอบดิเปล่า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  แต่ไปท่านเลยเนาะเปียวๆๆๆบาเล่าเลยเสียลูกอยู่ตัวได้เลยสิตลอดแอนกฤษสีก็เล่นเล่นเปยเปยกระเดะก็ญีมานักงานโตตําแมทาเลยญีมานักงานโตตําแมทาเลยญีมามีบุมมาเนาะบลาเปแอนกฤษสามาอาร์เกนโลยีไปเลยญีมานักงานมาโตเลยญีมาสาญีมาสาเนี่ยทุบท่าเลยญีมานักงานมีบุมมาจี้ละตะยันตะเนเนเท่มานี่ก็เปยเปยเนเปยเนน่ะปีเนอไลยีท่าเลยเท่มารูฮิงญาปีเนโลปาลายะไข่ปีเนโลปาลาสรแล้ว โอเคอ่ะตะชาบ่นายไงตะชาနိုင်ငံကိုตั้วပြီးတော့ဟိုဖို့ပြဆရာဖို့ဖို့ပြဆရာဘယ်လိုဘူးโอเคအဲ့အဲ့အဲ့ညမှာအမပြောလို့ရတယ်ဘယ်လိုလဲမကျင်တဲ့ခုဆိုရင်အမတို့အနေနဲ့နေပြီးတော့ပြောရမှာကျွန်တော်တို့ကိုလာပြောဆရာဘယ်လိုဘူးโอเคအမပြောမယ်အောက်ရှုံရကိုယ်စီကိုပဲตั้วပြောโอเคအမပြောမယ်ကိုပြောမယ်နော်โอเคအမတမတ်ချောက်သားမရှိမတော့ဖိုးရောင်ရောင်တည်ရောင်โอเคโอเคအမပြောမယ်ရှိတယ်ဆိုရင
Okay, I'm up your man. Yabila. Okay, I'm up your man. Okay, Yavila. Yavila, I'm up your man, no? I'm up your man, no? I is a cow, Pian Pimen, no? Okay, I'm up your man, no? Mole is a cow, a Pian Pimen, no? A Pian Pimen, no? Okay, okay, I'm up your man. Not on. A good Mole Rolet, a Pimachi, Piomet, so you sing. A good Piomet, so ye? Okay. Nearly, I call you dear canary, nearly canary, no? Yeah, but I call Piobo, no?
Okay, okay. Yeah, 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 yeah. Okay. Mabu, aku apa cipta ka? Aku apa cipta ka le balai sero. Cemaru ye. Ah, wah dia. Tu dia le, Rohingya le, Rohingya sebila, Rohingya ni dah, Rohingya life sebulu macam. Ah, sebulu. Lumuh main lantai ni, ah.